မြန်မာနိုင်ငံကရုပ်ရှင်ဂီတနဲ့သဘင်ဖွဲ့စည်းတွေအတွက်ဖောင်ဒေးရှင်းတစ်ခုစီထူထောင်ပေးသွားမှာဖြစ်ပြီးအဲ့ဒီဖောင်ဒေးရှင်းတွေအတွက်ကျပ်သိန်း 50%ပေးသွားမယ်လို့အမ်ပီစီမှာအနုပညာလောကသားတွေနဲ့တွေ့ဆုံပြီးပြောဆိုခဲ့ပါတယ်။ရမယုရှင်လောကကိုဟောလိဝုဒ်ဘောလိဝုဒ်တို့လိုဖြစ်စေဖို့သူ့အနေနဲ့ဆန္ဒရှိတယ်လို့ရန်ကုန်မြို့မြန်မာငြိမ်းချမ်းစင်တာမှာရုပ်ရှင်ဂီတသဘင်တွေကအနုပညာသမားတွေနဲ့တွေ့ဆုံပြီးပြောဆိုခဲ့ပါတယ်။ ရုပ်ရှင်ယုံမောင်း23ယုံပဲရှိတော့ကြောင်းရုပ်ရှင်ယုံတွေကိုတိဆောက်ဖို့တောင်းဆိုခဲ့သလိုဂီတဘက်ကမူပိုင်ခွင့်ဆိုင်ရာဥပဒေအမြန်ဆုံးအတည်ပြုပေးဖို့တောင်းဆိုခဲ့ပါတယ်။မြန်မာသဘင်လောကကိုအတိမတ်ပြုစေဖို့မြန်မာနိုင်ငံသဘင်အစည်းအရုံးအသစ်ကိုပြန်လည်ဖွဲ့စည်းပေးဖို့တောင်းဆိုခဲ့ပြီးစီးရင်းပွဲတော်မှာပြင်ပကပညာရှင်တွေခေါ်သလိုပြည်တွင်းသဘင်ပညာရှင်တွေကိုလည်းအတိမတ်ပြုဖို
ဒီမှာဒရင်မားစေဦးထမင်းအေကိုဖန်စီပြီးငါးယောက်ကိုထောင်စင်နဲ့ချမှတ်ခဲ့တဲ့အတွက်သမရဦးသိန်းစင်ကိုMPC ရှိမှာမြန်မာဒရင်မားတွေကဆန္ဒပြခဲ့ပါတယ်ဒီဆန္ဒပြဒရင်မားတွေနဲ့တွေ့ဆုံခြင်းမရှိဘဲရုပ်ရှင်ဂီတာသဘင်နဲ့ပဲသုံးမျိုးစလုံးအသုံးပြုနိုင်မဲ့ဇာတ်ရုံကြီးတွေကိုရန်ကုန်နဲ့မန္တလေးမှာတိစောက်ပေးဖို့နိုင်ငံတကာခေါင်းဆောင်တွေစီတောင်းဆိုပေးမယ်လို့ဦးသိန်းစင
Thank you.